မင်္ဂလာပါရှင်2023ခုနှစ်မေလ5ရက်နေ့မှာ17ရက်နေ့အထိမြန်မာတက္ကသိုလ်1385ခုနှစ်ကဆုံလာပြည့်ကျော်2ရက်နေ့မှာ10ရက်နေ့အတွင်းဖြစ်ပေါ်တိုင်းနဲ့စိုက်ပျိုးရေးမိုးလေဝသခန့်မှန်းချက်များကိုနေပြီးတော့မိုးလေဝသနဲ့ဇလားပေတာညွှန်ကြားမှုအစီအစဏ်မှထုတ်ပြန်ကြညာပါမယ်ရှင်မင်္ဂလာပင်လောအချိန်ဒီမှာမင်္ဂလာပင်လောတောင်ပိုင်းမှာလေပြင်းရနဲ့ရင်ဝင်တဲ့ချိန်ဖြစ်ပေါ်နိုင်ပြီးပုံမောအကောက်လာကမုန်တိုင်းငယ်ဖြစ်တော့ရရှိနိုင်ပါတယ်ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လောအရမတိမ်အသင့်တင်မှာတိမ်ထူထပ်နိုင်ပါတယ်မိုးရွာသွန်းနိုင်မှုအခြေအနေခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပိုင်းအေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျနေရခိုင်ပြည်နယ်မကွေတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကွက်ကြောင်မှုထစ်ချုံရနိုင်ပြီးချင်းပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတင်ရင်တင်တင်ဖြစ်ထွန်းနိုင်ပါတယ်အမြင့်ဆုံးဘူချိန်ချင်းနေခမန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရီတိုင်းဒေသကြီးတို့မှာ100ဒီဂရီဖာရင်ဟိုက်မှာ105ဒီဂရီဖာရင်ဟိုက်အတွင်းစကိုင်းတိုင်းဒေသကြီးအထက်ပိုင်းတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ90ဒီဂရီဖာရင်ဟိုက်မှာ95ဒီဂရီဖာရင်ဟိုက်အတွင်းနဲ့ချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့မြောက်ပိုင်းတို့မှာ89ဒီဂရီဖာရင်ဟိုက်မှာ89ဒီဂရီဖာရင်ဟိုက်အတွင်းရှိနိုင်ပါတယ်အနေဆုံးမူချင်းချင်းနေခမန်းချက်အနေနဲ့ကတော့ချင်းပြည်နယ်မှာ52ဒီဂရီဖာရင်ဟိုက်ခန့်စကိုင်းတိုင်းဒေသကြီးအထက်ပိုင်းတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာ64ဒီဂရီဖာရင်ဟိုက်မှာ84ဒီဂရီဖာရင်ဟိုက်အတွင်းနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ85ဒီဂရီဖာရင်ဟိုက်မှာ85ဒီဂရီဖာရင်ဟိုက်အတွင်းရှိနိုင်ပါတယ်လေရုဆိုတိုင်းစာအခြေအနေခမန်းချက်များအနေနဲ့ကတော့မကွေးတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့မှာ52ရာခိုင်နှုန်းမှ62ရာခိုင်နှုန်းအတွင်းကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ63ရာခိုင်နှုန်းမှ82ရာခိုင်နှုန်းအတွင်းနဲ့ချင်းပြည်နယ်ရခိုင်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာ83ရာခိုင်နှုန်းမှ82ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်။ပင်ကွေးရင်ကွေးပြည်နယ်အခြေအနေခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ28မီလီမီတာမှ38မီလီမီတာအတွင်းစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးကယားပြည်နယ်ပဲခူးတိုင်းဒေသကြီးအနောက်ပိုင်းတောင်ပိုင်းရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ38မီလီမီတာမှ48မီလီမီတာအတွင်းနဲ့မကွေးတိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးအရှေ့ပိုင်းတို့မှာ48မီလီမီတာမှ58မီလီမီတာအတွင်းရှိနိုင်ပါတယ်။မြေစီလောအောင်းရင်ချင်းနေခမန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်အရှေ့ပိုင်းမှာဆွဆွအခြေအနေနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာ6တွေ့အခြေအနေမှာရှိနိုင်ပါတယ်။စိုက်ပျိုးရေးမိုးလေဝသအခြေအနေခမန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူအပေါင်းကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေရှင်